မလေးရှားနိုင်ငံပြည်နှံပြေးနေမှာမူရ်စေဝါထုတ်လုပ်တဲ့စက်ယုံတစ်ခုကိုရေတက်ဖွဲကဝေရောက်စင်းင်းဖန်ဆင်းမှုတွေပြလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီစက်ယုံဟာမလေးရှားရင်ဂစ်တန်ပေါင်းများစွာတန်ကြေးရှိတဲ့စိတ်ကြွစီရင်နဲ့စေချောက်တွေကိုထုတ်လုပ်နေရဖြစ်ပြီးစက်ယုံအော်ယောင်ပြကမူရ်စေဝါတွေကိုထုတ်လုပ်ဖြန့်ချီနေရပဲဖြစ်ပါတယ်။ အိနီယာမှာတွေ့ရတဲ့ကြုံချမ်းပစ္စည်းတွေဟာမလေးရှားလူဦးရေ6ပုံ7ပုံလောက်ရှိတယ်လူငါးသန်းလောက်တော့စိတ်ချရစေပြတယ်ထုတ်လုပ်ဖို့လုံလောက်တယ်လို့မူရဆေးဝါးရသွင့်မှုစုံစမ်းစစ်ဆေးဌာနရဲ့ညွှန်ကြားမှုတအုပ်ဖြစ်တဲ့မိုမက်ဆယ်လာကပြောခဲ့ပါဗါးအခုလိုဖန်စီယာမီမှုပမာဏဟာဒီဌာနရဲ့တမိုင်းမှာပမာဏအများဆုံးဖြစ်ပြီးမလေးရှားနိုင်ငံရဲ့မူရဆေးဝါးနှိနှင်းမှုအပိုင်းမှာအောင်မြင်မှုကြီးတစ်ခုလည်းဖြစ်လာခဲ့ပါတယ်မူရဆေးဝါးတွေရဲ့စုစုပေါင်းတန်ဖိုးဟာ ringgit 82.5သန်းရှိပြီးပစ္စည်းတွေရဲ့တန်ဖိုးကတော့ ringet တည်တမတည်တန်ရှိပါရယ်ပြရက်ပြနေမှာဓာတ်ဥပေရာပြညာရှင်တဦးပါဝင်လူသုံးကိုဖမ်းဆီးခဲ့ရမှာနောက်ဆက်တွဲစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ခဲ့ပြီးကုလိုလ်စီးနှင်းဖမ်းဆီးနိုင်ခဲ့တာပဲဖြစ်တယ်လို့မူဒက်ကပြောခဲ့ပါရယ်စေယုံနယ်မှာ Toyota ကားစီ Mercedes ကားစီ Ringet ၄သိန်း၂၆၀၀လောက်ရှိတဲ့ဗန်ကောက်နေနိုင်ငံသားငွေကြီးတွေနဲ့ကြောက်မျက်ရနာတွေကိုရဲတပ်ဖွဲ့ကတင်ဆီးခဲ့တယ်လို့သိရပါရယ်ဖမ်းဆီးရမိသားသူတွေကိုတော့အနေအများဆုံးစေဝါများအုပ်ရိယာတရားဆွဲဆိုသွားမှာဖြစ်ပြီး အလေးဥပဒေထဲမှာတည်ထောင်သည့်အပြစ်ပေးလို့ရတဲ့ပုံမှန်တွေပါဝင်တာပဲဖြစ်ပါတယ်။မလေးရှားနိုင်ငံမှာယခုနှစ်အတွင်းမှာမူးယစ်ဆေးဝါးနဲ့ပတ်သက်တဲ့ရာဇဝတ်မှုတွေကြောင့်လူ3,65330ဦးကိုဖမ်းဆီးအေးယူထားတယ်လို့ညက်တဖွဲ့ကထုတ်ပြန်တဲ့စာရင်းဇယားတွေအရသိရပါဗျ။